အားလုံးပဲမင်္ဂလာပါ။အာဝီလျံနဲ့ကျွန်တော်နဲ့တင်ဆက်ပေးကြတာ podcast အစီအစဉ်ရနေပြီးတော့ပြန်နေကြိုဆိုပါတယ်။ဝီလျံကြီးမင်္ဂလာပါ။မင်္ဂလာပါ။ Morris ။ဒီနေ့ပြောမယ့်အကြောင်းအရာလေးကဘာလို့များဖြစ်မလဲ။ဝီလျံ။ဒီကြားတော့မပြောပြမသွင်းပြတာကြားပဲ။ဆိုတော့ဒီနေ့တွေ့တော့ပြန်ပြောချင်တာကတော့ fantasy related fact ဖြစ်မှာပေါ့။အချက်လက်တွေပို့ဖြစ်မှာပေါ့။ဆိုတော့ကိုရီအမြဲတမ်းတစ်သက်လုံးဂျင်းမိခဲ့တဲ့ဒီ big bang ပေါ့နောက်ပြီးတော့တကဘာလုံးကစောင့်ကြည့်ခံရတဲ့ James Webb Telescope နဲ့ပတ်သက်တဲ့ဂျင်းတွေဆိုတော့အာဒါတွေနဲ့ပတ်သက်တဲ့ myth တွေကိုကျွန်တော်တို့ပွားကြမယ်ပေါ့နော်မင်းနဲ့ငါနဲ့ပွားကြမယ်ပေါ့ဘာတွေများမှားယွင်းနေရလဲပေါ့နော်ကိုရီတိထားတဲ့အရာတွေကမဂျင်းမိနေလဲဆိုတော့ဘာတွေအမှန်နေလဲပေါ့နော်ဆိုတော့ဒါလေးပြောချင်တယ်ပေါ့နော်ဆိုတော့ Morris တိထားနေတယ်ပြောပါအောင်ဒီ Big Bang ကဘယ်လိုမျိုးလဲ Big Bang က Big Bang ကဒါငငယ်တော့ငငယ်ဆိုတာဒီအစိုးအထက်တန်းကျောင်းသားပေါ့နော်အလယ်တန်းကျောင်းနဲ့ထက်တန်းကျောင်းသားဘဝအဲ့တော့ကရှစ်တန်းကိုရန်ဆယ်တန်းပေါ့အဲဝင်ကျင်လောက်ကတော့ဒီသိပ္ပံပညာ Physics တော့အကြောင်းပေါ့နော်အကြောင်းစိတ်ဝင်စားတာလေးလာတယ်လေးလာပြစ်တယ်လေးလာပြစ်တော့အဲ့တုန်းကတော့လေးလာခဲ့တာတော့ Big Bang ဆိုတာဒီ Universe ပေါ့နော်စัจ java လာကြီးရဲ့အစမှာအရာဝတ္ထုကြီးတစ်ခုကနေပြီးတော့စပြီးတော့ပေါက်ကွဲတော့ဒီ university ကတပြေးပြေးနဲ့အဲပေါက်ကွဲတာကနေပြီးတော့တစ်ခါထပ်ပြီးတော့စင်ကဲစင်ကဲပေါက်ကွဲနေ university ကကျေပြန့်သွားတယ်လို့ပေါ့နော်အဲ့လိုမျိုးတော့မှတ်သားဘူးလေပေါ့နော်တပြေးပြေးနဲ့အဲ့လိုမျိုးစင်ပွားပေါက်ကွဲနေဆက်ကြောက်လားပွဲလေးနေတော့နော်အဲ့လိုငါလည်းငငယ်တော့တော့ဒီလိုပဲပေါ့တိကျတဲ့ပုံစံကတော့ဒီ singularity point တစ်ခုပေါ့နော်အမှတ်တစ်ခုကနေပြီးတော့စိတ်သက်သာများတဲ့အရာဝတ္ထုရဲ့ပေါက်ကွဲမှုတွေကနေဆင့်ဒီ cherry နဲ့ galaxy မျိုးဖွားလာတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့အမှန်တဲ့အချက်တွေမှန်တဲ့အချက်တွေဟောလက်ရှိဒီ NASA scientist Nobel ဆုရတဲ့ဆရာကြီးကိုယ်တိုင်ပြောထားတဲ့ဖြေကြားထားတဲ့အချက်လေးတွေနည်းနည်းဟောအားလုံးနဲ့သိအောင် sharing လုပ်မယ်လို့ငါလည်းစဉ်းစားမိလို့ပေါ့ဒါနဲ့ငူဒီ Big Bang အကြောင်းလေးပြောချင်တာကောင်းတော့ကောင်းတယ်စိတ်ဝင်စားဖို့ကောင်းတယ်လားကိုဒီလက်ရှိglobal trend ပေါ့နော်ဒီကဘာကြီးရဲ့ trend ကလည်းဒီလိုမျိုးဒီရှေ့တုန်းကတွေ့ခဲ့တဲ့ဟာတွေကိုပြန်ပြီးတော့ reverse ပေါ့နော် reverse view တွေနဲ့ပြန်ပြီးတော့ဟို point out ပြန်လုပ်ပြီးတော့အမှန်တရားတွေရှာဖွေလာတာပို့ပြီးတော့ trending ဖြစ်လာတယ်ဆိုတော့ဒီချက်ကလည်းဒါအခုသွားနေတဲ့ရည်စည်းကြောင်းနဲ့လည်းကန့်ညီတယ်လို့ပြောလို့ရတာပေါ့နော်ဒီ big bang ဒါမှားနေဆိုတာကိုရှာဖွေဖော်ထုတ်တာလည်းပေါ့နော်ဟုတ်ဟုတ်ဟုတ်ပါပြီဟုတ်ပါပြောပါဦးဉာဏ်ဆိုတော့Big Bang မဟာပေါက်ကွဲမှုဆိုတာဒီနာမည်မှာဟောလွယ်မှမှုတွေရှိနေတာပေါ့နော်အခုတက်ပညာရှင်တွေပြောချင်တဲ့အချက်ကတော့ဆိုတော့ဒီ Big Bang ဆိုတဲ့နာမည်ကိုဘယ်သူဘာပေးပြီးဒီ theory ဘယ်ကစခဲ့လဲဆိုတဲ့အရာဒီ trace တွေတော့ပြန်လိုက်ရမှာပေါ့ဒါပေမဲ့တက်ပညာရှင်တွေတွေးရှိတဲ့အခြေအနေကအခုဒီအဆုံးမရှိတဲ့စัจ java ထဲမှာရှိနေတဲ့ galaxy ဒီအစုဝေးတွေအားလုံးကတစ်ခုကနေတစ်ခုရဲ့အဝေးဆုံးပေါ့နော်ဖလင်မြန်မြန်နဲ့ကိုရေရှားနေတယ်ပေါ့နော်ဆိုတော့ဟိုတစ်ခုနဲ့တစ်ခုဆွဲဆောင်သွားတာမျိုးပဲပေါ့နော်ပူပူဝေးသွားတာစัจ java ရဲ့အဖြစ်ဖြစ်ကျယ်ပြန့်ကားပြီးနောက်ဆုံးကိုရီးယားကောင်းကင်မှာလည်းအရာတော့မတွေ့ရတဲ့ရှိလာမယ်ပေါ့နော်အဲအဲ့လိုမျိုးအထိကိုသိပ္ပံပညာရှင်တွေကတော့ပြောထားတာရှိတယ်ပေါ့နော်ဒါကလည်းကိုရီမြင်မှုကိုရီအနေနဲ့ကြုံမှုတော့မလွယ်ဘူးနောက်တော့ 4.5 billion 4 billion to 5 billion ပေါ့နော်အဲ့လောက်ကြောက်လို့မဖြစ်လာလိမ့်မယ်ဆိုတော့အခုတော့ပြန့်ကားနေတယ်လူတွေသိထားတဲ့ Big Bang ဆိုတာကတကယ်တမ်းကျတော့ဒီမီရှူမီဘန်တစ်ခုရဲ့ထိတ်ကနေမီရှူမီဘန်နေရစ်စင်ထွက်သွားတာပေါ့နော်ပေါက်ကွဲပြီးထွက်သွားတာဆိုတော့ဒီလိုအမှတ်တစ်ခုနေရာတစ်ခုကနေပေါ့ဖော်မရလက်စကနာမီရှူမီဘန်ရှိမယ်အဲမီနီလိုက်တဲ့အချိန်မှာအုံးလဲဆိုပြီးတော့ပေါက်ကွဲထွက်ပြီးတော့အကုန်လုံးက direction တစ်ခုတည်းကိုပေါက်ကွဲပြီးတော့မှလင်းဖြာထွက်ပြီးတော့ပြန့်ကျဲသွားမှာပေါ့နော်အဲဒီလိုယူဆတာတကယ်တော့မှားတယ်ဘာလဲဘာကြောင့်လဲဆိုတော့အခုတွေ့တဲ့အရာတွေအချက်လက်တွေရဆိုလို့ရှိရင်ဘေးဘန်းဆိုတာအမှတ်တစ်ခုကနေစခဲ့တာလည်းမဟုတ်ဘူးနေရာတစ်ခုကနေစခဲ့တာလည်းမဟုတ်ဘေးဘန်းဆိုတဲ့ပေါက်ကွဲမှုဆိုတာဒီ satellite ခုလုံးနေရာအနှံ့မှာဖြစ်နေချိန်ထဲမှာဖြစ်ခဲ့တယ်ပေါ့နော်ဆိုတော့အခုလက်ရှိဒီလေဒါပေါက်ကွဲမှုရဲ့အကျိုးဆက်အနေနဲ့အရာအလုံးက recent ထွက်နေသေးတယ်အ
ပေါ့နော်ဆိုတော့ဒါပေမဲ့ခုနကပြောသူတနေရာတွေကနေပေါက်ခွဲတဲ့အခြေအနေမျိုးတော့မဟုတ်ဘူးအဲအဲ့လိုမျိုးသူတို့ပြောထားတာတွေ့တယ်ကွာအဲသူတို့ပြောတာကတော့ခုနကငါပြောရသလိုပဲပေါ့ဒီ Galaxy တွေဒါတစ်ခုနဲ့တစ်ခုအဝေးစီကိုလင်းလင်းမြန်မြန်ယူနေတယ်ဒါပေမဲ့ဒီကနေ point တစ်ခု center point ပေါ့နော်ဘိုးအမှတ်တစ်ခုကနေအားလုံးကယူနေရလည်းမဟုတ်အားလုံးကကိုယ်အထာနဲ့ကိုယ်ဒိုးနေရဟဲ့ပေါ့နော်ဆက်ချပါတယ်မှာဆိုတော့နောက်တစ်ချက်သူတို့ဘာလို့ဘေးပန်းက center point တစ်ခုကနေမဟုတ်ဘူးလဲဆိုတော့သူတို့တည်တယ်ဆိုတော့အခုဒီ NASA ကဒီသိပ္ပံပညာရှင်ပဲဒေါက်တာဂျွန်မေတာပေါ့နော်အခုလက်ရှိဒီစာရင်းပြုစုထားတဲ့ဆရာသူကနိုဘယ်ဆုရှင်ပဲသူတီထွင်ခဲ့တဲ့ဒီ cosmic radiation တိုင်းနဲ့ဟိုဟာရှိရပေါ့နော် satellite တွေရှိတယ်အဲအဲ့ရနေသူတို့တိုင်းကြည့်တယ်တိုင်းကြည့်တော့ဒီစက်တော်ရဲမှာရှိနေတဲ့စက်တော်ရဲမှာရှိနေအပူဓာတ်တွေကပေါ့နော်ဒီပစ်ပန်းပေါ့နော်ဒီလိုမဟာပောက်ကွဲမှုဆိုတာဖြစ်တဲ့အချိန်မှာရှိတဲ့အပူတွေကစက်ကြောတစ်ခုလုံးမှာပြန့်နှံ့နေတယ်ပေါ့ဆိုတော့ဟိုပြောရမယ်ဆိုလို့ရှိရင်တနင်္လာရဲမှာနေပောက်ကွဲပြီးတော့မှအဲ့အမှတ်ကနေအပူဓာတ်ပုံများနေတယ်ဆိုတာမျိုးအဲ့လိုမျိုးမတွေ့ရနေနေရာတိုင်းမှာပဲပောက်ကွဲမှုတွေဖြစ်နေတယ်ဆိုတဲ့ပုံစံမျိုးကိုသူတို့တွေ့ရနော်ဆိုတော့ဟိုတို့ဟာမှာပောက်ကွဲမှုဆိုရင်မဟာပောက်ကွဲမှုဆရာကြီးဆရာကြီးမတွေ့ရဘူးပေါ့အကုန်လုံးကဆရာတွေပေါ့အဲ့လိုဖြစ်နေတယ်ပေါ့လို့အကြီးဆုံးဟိုဟီဆိုဆိုတာမတွေ့ပဲနဲ့ဒီအကောင်လုံးနှံ့ပြမှာဆိုပြန်ကျင်းနေရတာပေါ့နော်အဲ့လိုမျိုးလားစင်တာပွိုင်းဆိုတာရှိခဲ့မယ်ဆိုရင်ကွာပေါက်ကွဲမှုဖြစ်ရင်ပေါက်ကွဲတဲ့အချိန်မှာထွက်ပေါ်လာတဲ့အပူငွေ့ရအရန်ကြီးမှာလေဒီမှာတော့ဒီတနေရာမှာအပူလုံးကြီးအကြီးတို့တို့တားပြီးတော့ဒီတက်လုံးမိရမှာပေါ့ဒါပေမဲ့အခုဒီတို့တွေ့နေရတဲ့အရာဒီအပူငွေ့တွေအပူလိုင်းတွေကဒီစင်တာရာရဲ့နေရာအလုံးမှာရှင်းနေတယ်အဲ့လိုနေရာအလုံးမှာ uniformly ပေါ့နော်တော်တော်မှတ်တဲ့ပြန့်နှံ့နေပေါ့နော်အဲအဲ့လိုဆိုတော့ဒီတစ်ချက်ကြောင့်ဒါပေပန်းက point တစ်ခု center တစ်ခုကနေစတာမဟုတ်ဆိုတော့သူတို့တော့ချက်ချတယ် center တစ်ခုကနေစတာနောက်တစ်ခုကတော့ဒီသူကဟို heat source ကဒီ heat ကဟိုကြီးတင်ရလိုက်ဖြစ်သွားမှာဟုတ်တယ်မို့ဆက်ဆက်ချင်းကကြီးမယ်နောက်တစ်ခုမှတေးတော့တေးပြီးတော့နောက်ဆုံးမှအသေးဆုံးဖြစ်သွားမှာအဲ့လိုမျိုး series light တွေဖြစ်နေရမယ်ပေါ့အဲ့လိုမျိုးမဖြစ်နေဘူးပေါ့အခုကမနဲ့ကိုမော်ရစ်တင်ရဆိုတော့ဟိုပြောမယ်ဆိုလို့ရှိရင်ကွာဒီစက်ကြရာကိုသူတို့စပြီးတော့အရင်တိတ်သေးတဲ့အချိန်မှာရှိနေတဲ့ပုံလေးတွေကိုသူတို့ပတ်ချက်ခဲ့တာစိတ်ကူးရင်ခဲ့တဲ့ပုံအတိုင်းပဲအခုသူတို့ရဲ့တွက်ချက်မှုတွေနဲ့ဒီအပြင်အဟွာတွေနဲ့တိုင်းတာလိုက်အမှုတွေနဲ့တွားပြီးတော့ပွက်တိသွားကြဆိုလိုတဲ့တဘော point တစ်ခုကနေဖြစ်လာမှာမဟုတ်ဘူးဒီတိတ်သေးတဲ့university တကူကနေပြီးတော့မှာပေါက်ကွဲမှုဆိုတဲ့အရာတွေအများကြီးဖြစ်ပြီးတော့ပေါ့နော်နေရာအများကြီးမှာနေရာတိုင်းမှာဖြစ်ပြီးတော့မှသူကစပြီးတော့အခု expanding လို့ခေါ်တဲ့ပြန့်ကားခြင်းပေါ့နော်ဆိုတော့ဖြစ်စဉ်ကြီးစဖြစ်နေပေါ့နော်ဆိုတော့ဒါပဲဟိုပြောကျင်တဲ့သိပ္ပံပညာရှင်တွေပြောကျင်တဲ့ big bang လို့ဆိုလိုတဲ့သဘောဖြစ်လိမ့်မယ်ဟုတ်တာပါဘယ်ဟုတ်ဆိုတော့ဟိုအခုဒီပုံနဲ့မှဆိုဒီမှာ share လေးလောက်ထားတဲ့ပုံကိုကြည့်မယ်ဆိုလို့ရှိရင်လေဒီကြားထဲမှာတွေ့နေရအမဲဆက်ပြောက်တည်းကဒါ cos sport လို့ခေါ်တာပေါ့ဆိုတော့သိပ္ပံနီးရဲ့သိပ္ပံနီးရဲ့ယူပါပီတာရဲ့နီးစနစ်တွေ theory တွေကိုမလိုက်နိုင်တဲ့နေရာကြီးပေါ့နော်ဒီနေရာတော့ void လို့ခေါ်တယ်ပြောရမယ်ဆိုဘာမှမရှိဘူးပေါ့ဘလာနတ်တီဖြစ်နေတဲ့ cos sport တွေရှိမယ်အဲဒီမှာအနီးအဝါအဆက်ပြောက်တည်းကတော့ဒါပြောရမယ်ဆိုရင် big bang နေဖြစ်ခဲ့တဲ့နေရာတွေပေါ့ဆိုလိုတာ big bang is everywhere ပေါ့နော်အဲဒီချိန်ထဲမှာဒီလိုပေါက်ကွဲမှုကိုတခုခုက trigger လုပ်သွားခဲ့တာဖြစ်မယ်ဒီစလုံးကြီးကအခုဒီဒေါက်တာဂျူမီတာရဲ့ဒီ cosmo radiation တိုင်းနဲ့ဆက်ကနေသူတို့တိုင်းတာမိထားတဲ့ map ပေါ့နော်မြေပုံကြီးပေါ့တကယ်သူတို့တိုင်းတာမိတဲ့ဆက်ကြရမြေပုံကြီးပါဒါစိတ်ကူးရင်တော့မဟုတ်ဘူးဒီဆက်ကြရရဲ့ဟိုဘက်ထိပ်ဒီဘက်ဆိတ်အဟိုကဒီဘက်ထိပ်ဟိုကနေအဆုံးထိကို46 billion years ရှိရပါတော့ဒီအပြင်ဒီ46ရဲ့နောက်ကိုသူတို့ဆက်ပြီးတိုင်လို့မရတော့ဒီကအလင်းငိုလဲကိုရေစီကိုမရောက်နိုင်လောက်အောင်ကွာဝေးသွားပြီပေါ့နော်ကျေပြန့်သွားပြီလို့အချိန်ကြီးဖြစ်နေဆိုတော့ဒါကတော့ဒါသူတို့လက်ရှိတိုင်တာထားတဲ့အခြေအနေရထွက်လာတဲ့ကျွန်တော်တို့ရဲ့ universal map ပေါ့နော်ဒါ cosmo map လို့ပဲပြောမှာဟုတ်ကဲ့ပါဘူးရှင်
ဒီ big bang ဆိုရဲအရာပေါက်ကွဲမှုဆိုရဲမဟာပေါက်ကွဲမှုဆိုရဲအရာတော့ကျွန်တော်မြင်ရမှာမဟုတ်ဘူးเนาะဒါပေမဲ့ဒီလက်ရှိဒီတိုင်းတာထားတဲ့ WM ပြတ်တိုင်းတာထားတဲ့ကိုပြတ်ထားတဲ့ပုံနဲ့အတိုင်းဒါစကြဝဠာဟိုးဆဆချင်းပုပ်ဆာလေးပေါ်အားက radiation တွေပေါ့เนาะဟိုဒါတွေကိုတော့မြင်နေရတယ်ဒါတွေကိုကြည့်ရမြင်လိုက်တာ big bang ဖြစ်သွားတယ်ပေါ့เนาะအဲ့တော့အခုဆိုစကြဝဠာရဲ့တန်13.8ပီလီယံလိုက်ရလောက်ရှိပြီပေါ့နော်ဆိုတော့ဒီလောက်များပြားတဲ့နှစ်တည်းရဲ့အစနှစ်ပေါင်း38000ပေါ့နော်ဒီ universe ကြီးရဲ့အစအပိပန်းဖြစ်ပြီးနှစ်38000လောက် heat radiation ကိုအခုထိမြင်နေရတော့မှာပေါ့နော်အဲ့တော့ဒါကိုပဲကျွန်တော်တို့ကဟို big bang လို့ပဲပြောရမှာပေါ့ဒီကြံခဲ့တဲ့ heat radiation တွေဆိုတော့ဒီထဲမှာဆိုလို့ရှိရင်ဒီပုံထဲမှာတွေ့ရမှာအဝါအနဲ့အနည်းအစလေးပြတာပေးပန်းပေါ့နော်တမအမှားပေါက်ကွဲမှုနေရတယ်ပေါ့အဲ့တော့အဲ့ဒီတရှိတေကလည်းပူတွေကလည်းဒါအကောင်းကြီးဒီကုလုံးလွမ်းချုံလာတယ်ဆက်ကြရိုက်ဒီကုလုံးမှလည်းပြည်နေတယ်ဒီပုံထဲမှလည်းတွေ့ရမှာပေါ့နော်ဆိုတော့ဒါဒီကိုဟိုဘုနာပြောတဲ့ဒါ WMP ဆိုတဲ့ဆက်နဲ့တို့တိုင်းထားပြီးတော့ရခဲ့တော့နော် WMP နဲ့ Planck ဆိုတာပေါ့အဲ့တော့အရင်တော့ကသာဆိုရင်အပူဆိုတဲ့ညာဆက်ကြရတာဒီကုလုံးမှဟိုတိမ်တော့ပေါ့နော်နေရာတိုင်းမှာအတူတူတော့ပဲပေါ့တိတ်ပြီးတော့အပြောင်းလဲတိတ်မရှိဘူးဥမာကွာအခန်းတစ်ခုထဲမှာနေ room temperature 25 ပဲပေါ့အဲ့လိုပုံစံလောင်းနေပဲရှိနေကြတာအဲအခုလိုမျိုးဒီပောက်ကွဲမှုဖြစ်တဲ့နေရာအပူတွေအရန်များတချို့နေရာတွေကခုန spot ပေါ့နော်အေးတဲ့နေရာ void တွေရှိအဲ့လိုမျိုးမဖြစ်ခဲ့ဘူးပေါ့နော်ဆိုတော့တိတ်ပြီးကျစ်လက်တုံးကတော့ temperature ကနေဒါပေမဲ့ပောက်ကွဲမှုတွေဖြစ်ပြီးတဲ့အချိန်မှာတော့မတူတော့အခုလိုမျိုးနေရာတွေဖြစ်လာတော့အဲ့လိုပောက်ကွဲတဲ့နေရာတွေမှာ heat ရဲ့ radiation တွေကအပူရဲ့ဖြာဖွက်မှုတွေကအရင်များနေအောင်တွေ့ရတာပေါ့နော်ဆိုတော့ Jane Webb ဒါနဲ့ပတ်သက်တဲ့ Jane နေရာလဲရှိနေတယ်ကိုမရ Jane Webb ကိုစတင်တော့ဘယ်လိုမျော်လင့်နေလဲဘယ်လိုတွေကြားဘူးရဲ့နည်းနည်းလောက်အောင်သိ Sorry Jane Webb ကတော့ငါကြားဘူးတာတော့သူကဒီစัจจဝဠာကြီးရဲ့အစကိုပေါ့နော်အစကိုကြည့်နိုင်ကြည့်ဖို့အတွက်အော်လောက်ခဲ့ပါတော့ကြည့်လို့လည်းကြည့်နိုင်မယ်လို့လည်းယူဆတယ်ပါတော့ယူဆပြီးတော့ဂျိန်ဝက်ကိုလောက်ခဲ့တယ်ပါတော့ဟုတ်တယ်အဲ့လိုကြားဘူးလေကိုရီလည်းကြားလာတော့အလင်းနဲ့13.8ဘီလီယံပေါ့ဆက်ကြရိုင်းအစားကြည့်နိုင်မယ်လေပါအဲ့လိုမျိုးတွေပေါ့ဂျင်းမီတာပေါ့နော်သူကပြောရင်ကိုရီဖက်ခဲ့တဲ့အနေထားလည်းတော်တော်လေးဟိုမှာအစွမ်းထက်တဲ့တယ်လီစကုပ်ကြီးပြောရင်ဟာဘာပေါ့နော်နောက်ဆုံးထွက်ခဲ့တဲ့ဟာဘာထပ်တော်မှာတော့အဝေးကိုပို့ပြီးဝေးအောင်ကြည့်နိုင်ပေါ့နော်တကယ်တမ်းကျတော့ဒီ Jane Webb ကကြည့်နိုင်တယ်ဆိုတာက cosmic radiation တွေကိုတိုင်းတဲ့စက်တွေဖြစ်တဲ့ WMAP နဲ့ Planck ဆိုတဲ့ဒီ satellite လုံးလောက်ဟိုကအဝေးကိုသူကတော့မကြည့်နိုင်ဘူး။ဒါပေမဲ့ Jane Webb က Hubble တစ်ခါပို့ပြီးခဝဝေးတော့ကြည့်နိုင်တယ်။ Hubble ဆိုတာကဒီ Jane Webb telescope မလွတ်တင်တဲ့ telescope ကြီးပေါ့နော်။ဆိုတော့ဟို Jane Webb အကြီးဆုံးအားလုံးဝတခြားတွေမမြင်နိုင်လောက်တဲ့အဝေးကြီးတွေကိုကြည့်တယ်ဆိုတဲ့သဘောကမှားတယ်။ဒါက myth တစ်ခုပဲ။ကျုံနှန်းစကားတစ်ခုပဲဆိုတော့သူ့ထက်ခောက်ဝေးကြည့်နိုင်တဲ့အရာတွေလည်းရှိတယ်ဒါပေမဲ့ကြည့်ကြကျွန်တော်မတူဘူးခုနကပြောတဲ့ WMAP တို့ဒီ Planck တို့ကတော့သူတို့ကတော့ cosmic radiation ကိုကြည့်တယ်ဆိုတော့အခုဒီ Jane Webb ကတော့သူက infrared radiation ကိုဖမ်းပြီးတော့ပုံလေးရိုက်ယူနိုင်တဲ့ဒီ satellite မျိုးပေါ့နော်ဆိုတော့ဒါကျရင်တော့မတူဘူးပေါ့ဆိုတော့ဒါပေမဲ့သူကတော့အဝေးဆုံးအကောင်းဆုံးကိုကြည့်နိုင်တဲ့အဝေးဆုံးကိုကြည့်နိုင်တယ်ဆိုတော့မျိုးတော့မဟုတ်ပါဘူးဆိုတော့သူ့ဟာနဲ့သူတော့ရှိတာပေါ့နော်အဲ့တော့ဆက်ကြရဘလောက်ဝေးပြန်ကြည့်လဲတိုင်းတိုင်းတော့ခုန WMAP တို့ plan တော့နိုင်တာပေါ့နော်အဲ့တော့ဒါအချိန်မွတ်နဲ့ပတ်သက်တဲ့ myth တစ်ခုနဲ့ပတ်သက်ပြီးတော့ဖြေရှင်းတာနောက်တစ်ခုကတော့သူကနေပြီးတော့မှကြည့်လိုက်အချိန်ရဲ့အစတွေဆက်ကြရအစတွေဆိုတော့ no မဟုတ်ပါဘူးနော်အဲသူကလည်းဒီဆက်ကြရရဲ့တမိုင်းနဲ့အစိပ်ပိုင်းတစ်ခုပေါ့နော်ဥပမာငါတို့မသိသေးတဲ့အပိုင်းကိုသူကြည့်ဖို့ကြည့်လို့ရဖို့အတွက်တည်ထွင်လာတာပေါ့နော်ဆိုတော့ဒီ big bang ဆိုတဲ့ဒီပောက်ကွဲမှုတွေပြီးအေးသွားတဲ့အချိန်မှာစက်ကြရိုင်းမှာဒီ particle တွေနဲ့ hydrogen helium တွေရဲ့ပေါင်းစပ်မှုကနေတဆင့်ကျယ်ရီမွေးလာတယ်။သူကအဲ့ပေါင်းတို့မွေးလာတဲ့ကျယ်ကြည့်ချင်တဲ့အတွက်ဒီ Jane Webb ကိုဒါအထူးတည်ဖန်တီးထားတာပေါ့နော်။အဲ့တော့ဟိုဒါကဟိုခုနက cosmic radiation အတိုင်းနဲ့စက်တွေမြင်ရတဲ့နှစ်ရဲ့နောက်
တမောင်းများစွာအကြောင်းပါအေးသွားတဲ့အချိန်မှာဖြစ်လာတဲ့အခါကိုတိုင်းဖို့ကြည့်ဖို့အတွက်လောက်ထားပါဘောနော်ဆိုတော့အဲ့ဒီထပ်တော့မှာဟိုခုနကဒီ conspiration တိုင်းရဲ့စက်တွေကပိုဝေးကိုကြည့်ခဲ့ပြီးပေါ့နော်ဒါပေမဲ့အဲ့ဒီလိုမျိုးအပူတွေကိုတို့ sense လုပ်ပြီးတဲ့နောက်အေးသွားတဲ့အချိန်မှာဖြစ်လာတဲ့ကြေကိုကြည့်ကြလို့ချိန်မွက်ကို train တာပေါ့ဆိုတော့သူကတော့ 73.8 ကြည့်လို့ရမယ်ဆိုတော့ဒီမှာစပြီးတော့မှအေးသွားတဲ့အချိန်မှာပြောရရင်ဒီစက်ကြောရာဆိုတော့ universe ထဲမှာဒီ sorry star ကြေဆိုတော့เนาะ the galaxy ဆိုတော့မျိုးစီတွေဘယ်လိုစပြီးဖြစ်လာလဲဆိုတဲ့ညာအဲ့ဒါကိုကြည့်ဖို့အတွက်ကိုဟော train လာတာပေါ့เนาะအဲ့တော့အဲ့မှာအဖြေကတော့ဒါပဲဆိုတော့ James Watt ကအချိန်နဲ့အစာကြီးပြပန်းကြီးဘယ်လိုဖြစ်လာလဲနေကြည့်ဖို့မဟုတ်ပါဘူး तू ကဒီပြပန်းကြီးပြီးဆိုတော့ပြပန်းဖြစ်ပြီးတော့ပြပန်းစဖြစ်ပြီးတဲ့အချိန်မှာ the series of ဒီကျွန်တော်ဖတ်ပူတာပေါ့เนาะ proton နဲ့ neutron တွေရှိတယ်အဲ့တော့ proton နဲ့ neutron တွေကဟို electron နဲ့တော့ပေါင်းလို့မရတော့အရင်ပူပြီးတော့မှပေါက်ကွဲမှုကအရင်ပြင်းထန်တဲ့အချိန်မှာပူပြီးတော့ဟို radiation အရင်ဖြာထွက်နေတဲ့အချိန်မှာတော့မဖြစ်သေးဘူးပေါ့เนาะအဲ့ဒီမှာတစ်ဆင့်တစ်ဖြည်းဖြည်းအေးလာတဲ့အချိန်မှာခုနလိုဒီ trillion zillion နဲ့ချီတဲ့ proton နဲ့ neutron တွေက electron နဲ့ပေါင်းမှ nucleus တွေဖြစ်တယ်ဒီ nucleus တွေမှာတစ်ဆင့်particle ဖြစ်တယ်ဒီ particle အမှုန်တွေကနေမှာတစ်ဆင့်ခုန hydrogen နဲ့ helium ဆိုတော့เนาะဆက်ကြရရဲ့အစကနဦးမှာရှိခဲ့တဲ့ဒီတန်တမျိုးနဲ့ပေါင်းဆက်ပြီးတော့မှအရန်ကိုတိတ်တဲလွန်းနဲ့ဒီ particle dust particle ကြီးထဲမှာเนาะဖို့ဒီ particle ဖုန်လူကြီးထဲမှာကျယ်ကြီးเนาะဒီကျယ်စင်စုတွေထွက်လာတာပေါ့เนาะဆိုတော့အဲ့လိုဆက်ထွက်လာခြင်းကပဲဒါကျွန်တော်တို့ကဘာဆိုရဲရဒီအရာတွေရဲ့အစဖြစ်တယ်ပေါ့နော်တက်ရှိတွေဖြစ်လာခြင်းအစဖြစ်တယ်ပေါ့ဆိုတော့အစမှာ hydrogen နဲ့ helium ပဲရှိတယ်ဒီတော့ဒီမှာဒီတခြားသော chemical တွေအလား lithium နေ sodium နေနော် potassium နေ sulfur တွေနော် H2O တွေဟလား CO2 တွေဆိုတာတွေကထွက်လာအဲ့ဒါတွေကဘလို့ဖြစ်ပြီးတော့ဒီလိုအခြေခံအမှုန်တွေကနေတခါမှမထွက်ဘူးတဲ့ dressing တွေထွက်လာလေအဲ့ဒါကိုတို့လုံးဝမသိခဲ့ဘူးဆိုတော့ဒါကိုသိပြီဆိုရင်ဒီလူတွေဘယ်လိုဖြစ်လာလဲဆိုတော့အရာကိုအကြမ်းမင်းပြောလို့ရတယ်လူမဟုတ်တဲ့တက်ရှိတွေလည်းဘယ်လိုဖြစ်ခဲ့လဲဆိုတော့ပြောလို့ရတယ်ပေါ့ဒီအတွက်ဂျိန်ဝက်ကိုထရင်တာပေါ့ဆိုတော့ဟာဘာကဒီနေရာမှာပြောစရာရှိတာဘာလို့မထွင်ဘာလို့သူနဲ့ရောမကြည့်ခဲ့လဲဘာလို့ဒါကြီးထပ်ထွင်ရလဲဆိုတော့ဟာဘာကသူ့ရဲ့ဖိုင်းနိုင်တဲ့အစွမ်းအင်ပေါ့နော်သူ့ရဲ့ကက်ချူအလုပ်နိုင်တဲ့ range ကအဲ့လောက်မကျေဘူးကြည့်ဦးပြီးတော့သူ့ရဲ့satellite ကအဲ့လောက် cooling system မကောင်းဘူးပေါ့ဆိုတော့သူ့ဒီ satellite တွေကထွက်တဲ့အပူကလည်းဒီပုံတွေကို light တွေကို capture လုပ်တဲ့အချိန်မှာပေါ့နော်ဖမ်းယူတဲ့အချိန်မှာအပူအရမ်းများလို့ရှင်သူကဟိုဘယ်လိုပြောမလဲဖမ်းယူလို့မရဘူးပေါ့နော်အဲ့လိုအန္တရာယ်ရှိတယ်ဒါကြောင့်သူက James Watt ကိုထွင်တာပေါ့နော်အဲ့တော့ဂျိမ်းမွတ်ကြီးကအဲလိုဒီဟာဘာရဲ့အာနေချက်တွေကိုပြန်ပြင်ထားတာပေါ့ပြောရမယ်ဆိုရင်အဲတော့ဒီခုနဆက်ဆက်ပြီးပြောရမယ်ဆိုရင်တော့ဒီ element တွေထွက်လာတာကိုကြည့်လို့ရှိရင်မတို့နော်ဘလို့ဖြစ်လာလဲဒီကဘာလေးဘလို့ဖြစ်လာလဲနော်ဒီစက်ကြရိုက်ရဲ့တမိုင်းကြီးဘလို့ဖြစ်လာလဲဒီလို hydrogen helium နဲ့ particle အမှုန်တွေပေါင်းလိုက်တဲ့ရောသမောင်းဖွင့်လိုက်တဲ့အချိန်နော်ဒါဟင်းဟိုတဲ့ကဘလို့လို့ဟင်းွက်ဟင်းနေထွက်လာလဲဆိုရဲဟာဒါကိုတွေ့ရမယ်တော့ပေါ့နော်အဲ့တော့နောက်ဆုံးဒီလိုတက်ရှိတွေဖြစ်လာနိုင်တဲ့ကဘာကြီးဘလို့ဖြစ်လာလဲဆိုရဲအရာတွေတွေ့ရမှာအဲ့တွေ့ရမှာဖြစ်တဲ့အတွက်တို့ဒါချိန်မှကိုထွင်နေပေါ့နော်ဆိုတော့ဟိုအချိန်ရဲ့အစားတွေပြန်ကြည့်ပြီးတော့နောက်ဆုံးတော့ကိုရီးယားဖြစ်တည်မှုရဘာတွေညာတွေတည်သွားပြီအဲ့လိုတော့မဟုတ်ပါဘူးသူကဘီဘန်ကလည်း everywhere ဆိုတော့ဘယ်နေရာတို့ကြည့်မလဲပေါ့ဒါကလည်းအဓိကတော့ရှိတာဆိုတော့အဓိကကြည့်မှာကတော့ခုနပြသွားတဲ့ပေပန်းဖြစ်တဲ့ဆိုတဲ့နေရာဒီ irradiation အနေနဲ့အဝါလိုင်းပြတဲ့နေရာကြီးပေါ့နော်အဲ့တော့ဒီနေရာရဲ့ center ပေါ့ center ကိုကြည့်မှာဆိုရင်တော့ဒါမာပေါက်ကွဲမှုရဲ့အစအခြေတွေဝေးဖွာလာတော့တို့တွေ့မှာလို့ထင်တယ်ပေါ့နော်အဲ့တော့အဲ့ကိုကြည့်နေပြီလို့လည်းအဲတွေ့ရတယ်ဒီ mission ကိုသူတို့သွားနေရဆိုတော့လေ NASA ကလည်းဒီ challenge လုပ်ပြီးသားနောက်10နှစ်အတွင်း2015တည်းကနောက်10နှစ်အတွင်းမှာ
ဒီတက်ကြောင်ဒီဆက်ကြောင်ရာထဲမှာကိုရီလူသားဒီတက်ရှိကဘာအမဟုတ်တဲ့တခြားနေရာဆော့စ်တွေကတက်ရှိတွေကိုသူတို့ခြေရခံပြမယ်ထောက်ထားပြနိုင်ပြီပေါ့နော်ဆိုတော့နှစ်ထောင်နှစ်ဆန်းအားမှာပေါ့နော်ဆိုတော့နောက်တဲ့နှစ်နဲ့တော့လူတွေရအောင်ဆိုတော့ဒီနှစ်နဲ့တွဲမှာလည်းဒါအခုအချိန်မှကလည်းသူတော်တော်လေးအချိန်ရခီးကိုပြန်သွားနေပြီပေါ့နော်အဲ 13ပါအဲ့ကလာတဲ့အလင်းတွေကိုသူကပ်ကျိုးပါပေါ့သူရမှမှာသွားစုစည်းနေရပါတော့ပိုးရည်တွေယူနေတယ်ဒီကနေမှလည်းစင်သူတို့ဒီတခြားသောတက်ရှိထောက်ထားတွေ့မယ်ဆိုတော့ကျွန်တော်လင်းချက်မျိုးရရှိနေပါတော့သူတို့ကတော့နာစာကတော့ပြောထားတာတော့သူတို့ဘယ်နေရာကိုကြည့်ရမလဲသိတယ်ဘယ်လိုကြည့်ရမလဲသိတယ်နော်အဲ့တော့သူတို့လုံးဝကိုအခုချိန်မှာပြောဖို့လိုအပ်နေတာဘယ်တော့တွေ့မလဲဆိုတာကိုရှိတာတော့ဂျင်းတယ် အဲ့တော့လည်းသူတို့ရှာတယ်အဲ့လိုပေါ့လဲနောက်ဒီနှစ်အနေနဲ့အတွက်မှာတွေ့ရမယ့်အချက်ကတော့ပထမဆုံးကြယ်တွေပုံမှန်ထွက်လာတဲ့ကြယ်တွေဒလစီတွေဘယ်လိုပုံစံရှိလဲနော်ဘယ်လိုတွေထွက်လာလဲအဲ့ဒါတွေ့ရမှာပေါ့အဲ့တော့နောက်တစ်ခုကတော့တခြားသောဂျိုးသားပေါ့နော်တက်ရှိအဲဒီဟာတွေကိုလည်းသူတို့ဒါတွေ့ဖို့ကကျင်းတည်ပြီလို့ပြောတော့တွေ့လာမယ်လို့ထင် ဒါပေမဲ့သူတို့တွေ့နေရဆိုတာကြီးကဟိုးနှစ်ပေါင်းများစွာကအားကြီးပေါ့နော်ဆိုတော့ဒီလူတွေကလည်းဒီ13.7ဘီလီယံလောက်အကြာမှာဖြစ်လာပြီးတော့ဒီတိုင်းကမှလည်းတက်ရှိရရှိခဲ့မှာဆိုတော့ဒါတွေကိုသူတို့ပြန်ကြည့်မယ်ဆိုတော့ကိုယ်တွေဒီမှာပြန်နေတဲ့ကံပြပြနေပါလေသူတို့ဖမ်းမမိတဲ့အရာတွေမဟုတ်ပဲနဲ့တကယ်လက်စုပ်လက်ကင်ပြနိုင်တဲ့အခြေအနေတစ်ခုကိုသူတို့ ထုတ်ပြမယ်ဆိုတော့သဘောပေါ့နော်အဲ့တော့ဟိုဘစ်ဘန်နဲ့လက်ရှိဒီဂျိမ်းဝတ်စ်ရဲ့လူတွေမြင်နေတဲ့အယူအဆအမှားကြီးတွေကိုတော့ဒါကျွန်တော်အချက်မြင့်ပြပြသွားတာပေါ့နော်ဆိုတော့သူတို့ရဲ့အဓိကယူရချက်တွေအတူတူလို့တော့ကျွန်တော်တို့သိရပါတယ်ဒါဟုတ်လည်းလက်ရှိကျွန်တော်တို့ senior project scientist ပေါ့နော် Dr. John Mata ဆိုတော့သူကဒီဂျိမ်းဝတ်တယ်လီစကိုပ်ရဲ့ senior project scientist သူကိုယ်တိုင်လည်းဒီ 2006 ကနိုဘယ်ဆုရခဲ့တာပေါ့နော် သူရဲ့ပေါ်လာကြီးဂျော့အက်ဖ်စ်မွန်နဲ့အတူဒီ cosmic radiation တွေကိုတိုင်းတာတဲ့ဆက်ကိုတီထွင်ခဲ့တဲ့အတွက်ပေါ့နော်ဒီ big bang ထွက်လာတဲ့ heat radiation တွေကို cosmic observatory something ပေါ့ဗျာဒီ satellite နဲ့တိုင်းတဲ့ဟာကိုနဲ့ပတ်သက်ပြီးသူတို့ nobel ဆုရခဲ့တာပေါ့အဲ့တော့သူကဒါကိုပြန်ရှင်းပြထားတာပါပေါ့နော်ဟုတ်ကျွန်တော်တို့ဒါကိုကောက်နှုတ်ပြီးတော့ပြပြနေရပါပေါ့နော် ဆိုလို့ရှင်တော့じゃကိုပြောချင်တာပြောတယ်ဖြစ်နေမှာဆိုလို့ပေါ့နော်အဲ့ဒါ NASA အကြီးအကဲတယောက်ကိုတိုင်ပြောထားတဲ့ကျွန်တော်တို့သိနေတဲ့လွင်မားတဲ့အယူအဆတွေပေါ့နော်အဲ့လိုဖြစ်ပါတယ်ဆိုတော့ကိုမိုင်းစ်ကဘာတွေတုံ့တက်ခြင်းလဲဘယ်လိုထင်လဲကျွန်တော်တို့နောက်ဆုံးမှာကျွန်တော်တို့လိုချင်နေတဲ့တက်ရှိတွေဖြစ်ပေါ်လာတဲ့ element တွေကိုတွေ့မယ်လို့ထင်လားနောက်ပြီးတော့တခြားသောပြင်ပကဘာတက်ရှိတွေရောတွေ့လာမယ်လို့ထင်လား ပါရီကမမ်းမိတယ်ပြင်ပကဘာကတက်ရှိတွေ့နိုင်မလားဆိုတော့တွေ့နိုင်တယ်လို့ထင်နေဗျထင်တယ်တွေ့နိုင်တယ်လို့ထင်တယ်ဘာလို့ဆိုတော့ဒီ တေကြပေါက်တက်ရှိတရားတော့ရှိမှာပဲလို့ဥစားတယ်အဲ့ဒါကိုကိုလေးကလက်လမ်းမမိသေးလို့ဒါမတွေ့သေးတာမျိုးတော့လို့တော့ထင်တယ်တဖြည်းဖြည်းနဲ့ရှာရင်ရှာနေတော့တခြားဂျူကဘာတွေဘာတွေကနေပြီးတော့ဟိုတက်ရှိတွေဘာတွေတော့တွေ့လာနိုင်မယ်လို့ထင်တယ်ပြီးတော့ပြောချင်တာကပေါ့နော်တစ်ချက်စဉ်းစားမိတာပေါ့နော်ဒါကို personal အမြင်ပဲပေါ့အမြင်ဆိုတော့စဉ်းစားကြည့်တာတော့ဒီလူတွေရဲ့ ကြားနိုင်တဲ့ဟိုဟာ frequency ပေါ့အဲ့ frequency တွေကွာလို့မတွေ့သေးတာပေါ့နော်မတွေ့သေးတာမတွေ့နိုင်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဥမာခွေးကြောင်နေဆိုလို့ရှိရင်သူတို့မြင်တဲ့အမြင်ကတစ်မျိုးသူတို့မြင်တဲ့ frequency line ကတစ်မျိုးပေါ့နော်မြင်တာကြားတာတစ်မျိုးဆိုတော့လူတွေမှာလည်းအဲ့လိုမျိုးအကန့်အသတ်လေးရှိနေတော့ဒီအကန့်အသတ်ကနေပြီးတော့လွန်မြောက်နိုင်တယ်ဆိုလို့ရှိရင်တော့တခြားနေရာတက်ရှိတွေဘာတွေပြီးတော့မြင်နိုင်မယ်လို့ထင်တယ်ဟုတ်တယ်ဟုတ်တယ် ငါကိုယ်တိုင်လက်ရှိထဲမှာထင်နေတာကတော့ဒီ 3 dimension မှာနေနေတဲ့သရဝတယောက်အတွက်ကတော့
တရားရင်းက block ဖြစ်နေသေးတယ်ပေါ့နော်အကုန်လုံးကိုမြင်ရဖို့မဖြစ်နိုင်သေးဘူးလို့တော့ကျွန်တော်ထင်တယ်ပေါ့ဥမာသစီတရားတွေကိုကျွန်တော်မမြင်နိုင်တယ်လို့ပဲဆိုတော့တခြားတော့ plane ပေါ့နော်တခြားတော့ plane တစ်ခုကတရားတွေကိုကျွန်တော်တို့မမြင်နိုင်သေးဘူးပေါ့နော်ဆိုတော့ဟိုကျွန်တော်ယုံနာကောင်းကင်ဘုံလို့ခေါ်တဲ့နေရာမျိုးလည်းရှိနိုင်တယ်ပေါ့နော်ငရဲဆိုတဲ့နေရာမျိုးကလည်းတကယ်ရှိနိုင်တယ်ဒါပေမဲ့ဒီ universe ထဲမှာပဲဒါပေမဲ့ကျွန်တော်တို့ 3D 3 dimension တစ်ခုအနေနဲ့တော့မသွားနိုင်သေးဘူးပေါ့နော်ဆိုတော့ဒီ physical form ကြီးတခုကိုဆွလွန်နိုင်တဲ့အခြေမှဒီတချို့ကျွန်တော်တို့အမြင်ရသေးတဲ့အရာတွေပြင်လာလို့လည်းဖြစ်ကောင်းဖြစ်နိုင်ပါလေဟုတ်တယ်မလားဆိုတော့ကျွန်တော်တို့ဒါခုနကျွန်တော်တို့ထပ်ပုံမြင်တဲ့5 dimension ကလူတွေရှိနေနိုင်တဲ့အရာတွေပေါ့နော်တက်ရှိတွေရှိနေနိုင်တယ်ပေါ့နော်ဆိုတော့လည်းကျွန်တော်တို့ဆွေးနွေးခဲ့ပြီးဒီအဖြေတွေကအော်လူသားတွေရှာမတွေ့အောင်တနည်းနည်းနဲ့ block လုပ်ထားတာလည်းဖြစ်နိုင်တယ်လို့ကျွန်တော်ထင်အခုသူက46 size billion ကြီးရတိုင်းလို့ရအဲ့မြဲနောက်မှာဘာရှိလဲလဲမသိဘူးဆိုတော့ကျွန်တော်တို့ကပြင်လင်းပြောရရင်ဘယ်ရောက်မှတိကျတဲ့အဖြေပေးဖို့လည်းမဖြစ်နိုင်ဘူးပေါ့ဒီလူသားတယောက်အနေနဲ့အလေးနည်းနဲ့သွားနိုင်ဖို့ဆိုတာကလည်းမဖြစ်နိုင်ဘူးသွားနိုင်တဲ့ရှင်ရှင်တော့ရင်ပစ္စည်းတစ်ခုရှိတော့ဒါကကိုကိုယ်တိုင်ကိုယ်တွေလိုင်းနိုင်ဖို့ဆိုတာလည်းမဖြစ်နိုင်သေးဘူးအဖြေကတော့ဒီလိုပဲတိတ်မပညာရှင်တွေကတော့အချက်အလက်နဲ့ဆက်ရှာပြင်နေဦးမှာပဲပေါ့နော်အဲတော့ဒါတွေကိုပဲတစ်ချက်စောင့်မျှော်ပြီးတော့ကျွန်တော်တို့ကြည့်ကြပါတော့သူတို့ဘာတွေဆက်တွေ့လာပေါ့ဒါပေမဲ့ကျွန်တော်ကတော့တခြား plane တစ်ခုကိုသွားတာကအခုလိုခက်ဝူးဝေးကိုမျှော်ကြည့်နေတာနော်အကန့်အသတ်များနေတဲ့အရာတွေမျှော်ကြည့်ရတာပို့ပြီးတော့ကောင်းလိုက်မယ်လို့ထင်တယ်ပေါ့နော်ဆိုတော့ topic ကြရင်တော့ဟိုဒီလိုမျိုးတွေပြောနေတယ်သူတိတ်မအဒီဒီဘလူးဗောင်းလည်းဆိုပါဆိုဖြစ်တဲ့အရာတွေကအများကြီးပဲပေါ့။ဒီမှာညာရှင်နေဖန်ပြောင်းနေကြည့်လိုက်တဲ့အချိန်မှာဟောတပုံစံနဲ့ဟိုထက်နေတယ်။ဥပမာကဘာလိုပုံစံမျိုးထက်နေတဲ့ဂျိုးကိုလုံးတို့တွေ့ရတယ်။ဒီလား။ဆိုတော့တဘောကဒီလိုတပုံစံနဲ့တူတဲ့ဂျိုးကိုလုံးတို့ဘသူကသွားပြီးတော့အဲ့နေရာမှာသွားထားဒီဟာမျိုးကိုလုံးတပုံစံနဲ့တူတာဟောဟိုထွက်လာနိုင်မှာတဘာဝိုင်းဟုတ်တယ်မလား။ဆိုတော့ဒါ ਈ ကလည်းပြောစရာအများကြီးရှိတယ်။နောက်ပြီးတော့အခုဒီတိတ်မညာရှင်နေဒီ purpose ဖြစ်တဲ့အရာတခုရှိတယ်ပေါ့နော်။အဲ့ဒါဘာလဲဆိုတော့ဒီအလေးနှစ်တွေကိုသူတို့ပြန်ပြီးတော့ကြည့်နေတဲ့အချိန်အတွင်းမှာဟိုဒီအလေးနှစ်ရဲ့အစပိုင်းမှာသူတို့ spiral galaxy ဆိုတာတော့တွေ့ရတယ်ပေါ့နော်။ spiral galaxy ဘာလဲဆိုတော့သူကလက်တန်တွေအများကြီးနဲ့လေပတ်နေတဲ့ galaxy မျိုးကိုပြောတာပေါ့နော်။လက်တန်နှစ်ခုနဲ့အဓိကပြောရင်ကိုရီမီကီဝေးကတော့ဘယ်လိုပုံစံရှိတယ်တော့မသိရသေးဘူးဒါသူတို့သိမှမများချင်တယ်စိတ်ကူးနေပဲပေါ်ပြတာပေါ့နော်ဆိုတော့ spiral galaxy ပေါ့နော် spiral galaxy ကဘယ်ကနေစဖြစ်လာလဲဆိုတော့အလွန်ကြီးမားတဲ့ galaxy နှစ်ခုချင်းချင်းတိုက်မိတဲ့အချိန်မှာတိုက်မိပြီးတော့သူတို့ရဲ့အချင်းချင်း gravity အချင်းချင်းကဆွဲငင်ပြီးတော့မှတထက်တည်းဖြစ်သွားတဲ့အချိန်မှာသူကဒီလို spiral ပေါ့နော်ဥငခွေနဲ့ပေါ်သွားပေါ့အမီးကုနဲ့ခုနှစ်ခါနဲ့ဒီ galaxy စဖြစ်လာတာလေဆိုတော့ဒါမျိုးဖြစ်ပေါ်ဖို့ဆိုတာဆက်ကြပါရဲ့အစမှာမဖြစ်နိုင်ဘူးအစမှာ cherry ဖြစ်လာမယ် cherry ကနေပြီးတော့မှ galaxy ဖြစ်လာမယ်ဒီ galaxy တွေနှစ်ခုတိုက်ဖို့ဆိုတဲ့ဟာနောက်နှစ်ပေါင်းတန် block billion မှာဖြစ်လာမယ်မသိဘူးဒါပေမဲ့အခုတို့ကဟိုအစော်ကြီးပါတယ်က spiral galaxy ကိုတောက်တွေ့တယ်ဆိုတော့တို့တို့ကဒါတွေကလည်းပတ်စံဖြစ်တော့မှာဆိုတော့ဒီ cosmology ပေါ့နော်ဒီ universe ကိုလေ့လာတဲ့အရာဒီစိတ်ဝင်စားဖို့လည်းကောင်းတယ်လို့ရှုပ်လဲရှုပ်တွေ့တယ်ဆိုတော့လေ့လာလေတွေးရှိနေမှာလေ့လာလေရှုပ်ထူးတဲ့အရာတွေကိုတွေ့လဲအဲ့လိုပဲပေါ့အဲဆက်ပြီးတော့ကြည့်ရမှာပေါ့နော်ကျွန်တော်တို့နောက်ထပ် podcast တွေမှာလည်းဒီ universe နဲ့ပတ်သက်ပြီးဟို true sense နဲ့တွေ့ရှိမှုတွေကြောင်းရတယ်လဲကျွန်တော်ဆက်ပြီးတော့အဲပြောချင်သေးရပေါ့နော်ဟုတ်ဟုတ်ပါပြီဘူးရီယာကြီးနာထောင်အဲ့တော့နာထောင်တဲ့လူတွေတော့မသိဘူးဆွေးနွေးတဲ့လူတွေဟိုမှာဆွေးနွေးတဲ့ဆွေးနွေးနေလုံးဝလဲထွက်လာပြီဒီ origin တော့စဉ်းစားဖို့ကောင်းတာပဲတွေ့ရှိချက်တွေတွေ့ရှိချက်တွေနောက်လိုက်ပြီးတော့တဖြည်းဖြည်းနဲ့လမ်းကကျေလာပြီးတော့ဟိုစัจ java လာလဲရောက်သွားလို့ဖြစ်လမ်းပျောက်သလိုဖြစ်နေအဲ့လိုဖြစ်စဉ်းစားဖို့ကောင်းပါလေဘူလီယန်ဆိုတော့နောက်တစ်ပိုင်းနောက်ထပ်နှစ်အနေငယ်ငယ်နောက်ပိုင်းနေကြလို့ရှိရင်တော့ဒီ galaxy ဘောတော့ပါဘို့ sorry universe ကိုအပြင်မှာမရှာဘဲနဲ့ကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာပဲရှာအောင်အဲ့ theory လည်းရှိတယ်မလားဟုတ်ရင်တွေ့ရတာ
ဟုတ်တယ်အခုဒီဟောနောက်တည်းကဒီ sense တွေဖွဲ့စည်းပြီးတော့ပေါ့နော် brain နဲ့ fat cells တွေနဲ့ function တွေဖွဲ့စည်းပုံကဒီစက်ကြောထဲမှာရှိနေတဲ့ဟိုအရာတွေအတိုင်းကိုဖြစ်နေတာမျိုးသူတို့တွေ့ရတယ်နော်အဲဒါဆိုတို့ရဒီအုံနောက်ထဲမှာဒါလည်းတော်တော်လေးကအုံနောက်ကလေးကဒီ galaxy ထဲမှာရှိနေတဲ့တက်ရှိတေးတေးတေးလေးတွေဖြစ်ကောင်းဖြစ်နေနိုင်တယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဆိုတော့ဒါကလည်းအံ့ဩဖို့ကောင်းလို့ပေါ့ဆိုတော့ဒီ classy တွေဟိုဟာဖြစ်နေတဲ့ပုံကဒါသွားပြီးတော့သွားဆင်နေပေါ့နော်သူတို့ common ဖြစ်တဲ့အချက်တွေသွားတွေ့နေတာဆိုတော့ကျွန်တော်တို့တွေ့ရဆိုတော့ကျွန်တော်တို့ကလည်းလူတွေရဲ့ခန္ဓာကိုယ်ရဲ့အစိပ်ပိုင်းလေးတွေပဲလားအဲအစိပ်ပိုင်းလေးတွေမှာတတ်ရှင်နေတဲ့sales lead ล่ะดี sales lead เนี่ยยูนิเวิร์สจีล่ะเงี้ยงงๆตรงอ่ะเหรองงๆตรงอ่ะตุยปูเลยล่ะไอ้ไอ้ตรงอ่ะที่ดูดิขนาดกูแท้มาป่ะเนาะที่ปูกองนี่ดิชื่อเลยป่ะเนาะโยคะปูโหโยคะปูรู้อะไรไม่ปูกองนี่ดิชื่อเลยกว่าสู้ว่าสู้ที่กระโดดกระโดดซ้าๆนี่รู้สิเนาะกระโดดว่าตันกองนูก็รู้อะไรกองမျိုးดิชื่อเลยกว่าตรงอ่ะเตะๆนี่ดิชื่อเลยกว่าปวยสึกแท้ตีได้กองนี่อะไรกองမျိုးชื่อเลยรู้สึกแท้มาทีนทีนပြီးတော့ဒီကောင်လေးတွေကဟောဘယ်လိုကောင်အဲကောင်ကိုရီးယားကိုရီးလူပေါ့နော်ကိုရီးလူတွေကအဲကောင်လေးတွေတို့ကဒီစัจ java လားတို့ဘာလို့ဒီကဘာကြီးတို့အဲ့လိုဟာပုံစံမျိုးများဖြစ်နေမလားဆိုပြီးတော့ငယ်ငယ်တော့အဲ့လိုမျိုးကလေးတွေပေါ့နော်အဲ့လိုအဲ့လိုမျိုးတွေတော့တွေးတော့တွေးဘူးလေရှောက်တွေးတာပေါ့နော်ရှောက်တွေးအဲကိုရီးစားလိုက်ကိုရီးစားလိုက်တဲ့ဟာကသူတို့အတွက်ဘာတွေဖြစ်သွားမလဲပေါ့အဲအဲ့လိုမျိုးကိုရီးရေတောက်လိုက်တာသူတို့အတွက်မိုးရွာသလိုဖြစ်နေမလားပေါ့နော်အဲ့လိုပောက်ကရသေးရောတွေးတော့တွေးဘူးလေငယ်တော့ကိုရီးအတွက်တော့စက်ကြော်ရာကြီးကပြည့်စိတ်တောင်ကလူတွေတိုက်တွေကိုမြင်တယ်လို့ပဲဖြစ်နေမှာပေါ့သူတို့အတွက်အဆုံးမရှိတဲ့အရာကြီးတဲမှာပိတ်မိနေတယ်လို့ပဲဖြစ်မှာအဲ့တော့ကိုရီးလည်းဒီလိုပါပဲဆိုတော့လေးလာမှုကတော့အဆုံးမရှိဘူးပေါ့အဲ့တော့ဒီဖြစ်တဲ့ပြတ်တဲ့အစဉ်တွေတဲမှာကျွန်တော်ကလည်းအသက်ရှင်တော့မှအကောင်းဆုံးတတ်နိုင်ဆုံးချိန်လေးကိုအကျိုးရှိရှိအသုံးချပြီးလေ့လာတော့တာကတော့ဒါရှင်တန်းအောင်အတိတ်ပဲရှိနေမယ်လို့ကျွန်တော်ကတော့ထင်တာပေါ့။ Okay okay. Okay. နာလူနဲ့ဟိုနဲ့အကြောင်းနည်းနည်းလေးဟိုအချိန်ရရင်တော့ပြောချင်တာပေါ့။လူသားတွေရဲ့ဒီ on off function ကဒီ neuronal network တွေနဲ့ဖွဲ့စည်းထားတာလေ။တကယ်မှာ neuron နေလေ။ neuron ဒီဒီ network တွေရဲ့ပုံပေါ့နော်အခုဒီမှာကျွန်တော်တို့ဒီပြထားတဲ့ပုံပေါ့အဲ့တော့ဒီထဲမှာဆိုရင် neuron ပေါင်း69 billion ပါ neuron cells တွေပေါ့နော်ဒီ cells တွေတစ်ခုနဲ့တစ်ခုပူးရောမှဒါ brain ဆိုရအရာကြီးကလှုပ်လှုပ်တာဆိုတော့ကျွန်တော်တို့အခုတွေ့ရှိတဲ့လေ့လာနိုင်တဲ့ဒီ 46 light billion ရဲ့အကွာအဝေးရှိတဲ့ universe တဲမှာလည်းဒီ galaxy ပေါင်းက100 billion ရှိတယ်ဆိုတော့ဒီလိုမျိုးတွေးရှိကြပါတော့ဒါထူးခြားတဲ့အရာတိုက်ဆိုင်မှုဆိုတော့ဒီ neuron cell တွေနဲ့ galaxy တွေနဲ့ကတိတ်မကွာအဲ့တော့ဒီနှစ်ခုလုံးမှာပဲသူတို့ရဲ့ mass ရဲ့30အရာခိုင်နှုန်းကဒီ galaxy တွေ neuron တွေနဲ့ဖွဲ့စည်းထားတယ်စကြာဝဠာကြီးရဲ့30အရာခိုင်နှုန်းက galaxy တွေနဲ့ဖွဲ့စည်းထားတယ်ဆိုရင် neuron ရဲ့ဦးနှောက်ရဲ့30အရာခိုင်နှုန်းကလည်း neuron နဲ့ဖွဲ့စည်းထားတယ်ပေါ့နော်အဲ့လိုမျိုးတူညီကြလို့ရှိတယ်အဲ့တော့ဒီ system နှစ်ခုလုံးမှာဆိုရင်neuron တွေဆိုလို့ရှိရင်လည်းဒီသူတို့ရဲ့ galaxy တွေ neuron တွေကဒီဒီဒီသူတို့ရဲ့အဖွဲ့အစည်းတွေမှာသူတို့ရစ်ပတ်ပြီးတော့သူရဲ့ filament ကိုခေါ်တဲ့မြောင်းမြောင်းအမြင်တွေအထုံးတွေအဲ့လိုပုံစံတွေနဲ့ဖွဲ့စည်းထားတာလေဟုတ်တယ်မလားအုံနောက်ထဲမှာဆိုအထုံးထုံးတွေအဲ့ဒီပုံပဲ galaxy တွေမှာဆိုလည်းသူတို့ပဲဥတိုင်းနဲ့လေပတ်နေတဲ့ဟောအရေးရှိတယ်ပေါ့နော်အဲ့အဲ့လိုပေါ့ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ဒီမှာပဲဒီနေ့စီစဉ်လေးကိုအဆုံးတက်လိုက်ပါတော့မယ်။အားလုံးပဲဟုတ်ကဲ့မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။ Bye bye. Bye bye.